အားလုံးကဟဲ့တယ်တွေပဲလူဘဝရဲ့ဟဲ့တယ်တွေပဲအတုပလာပို့သူတွေကိုရက်တောင်ပေးတာဘယ်သူစခဲ့တယ်ခေါင်းသားရက်တောင်ဘဝဟဲ့တယ်ဆိုတဲ့စကားစုလေးကဘာကြောင့်ရေးတာလဲစဉ်းစားကြည့်အဖြေရှိတယ်ရက်တောင်ခတ်တဲ့လူတွေကိုယ်တိုင်မေ့နေတဲ့တင်းကြိုင်းတွေကအမှန်တရားကိုသတိပေးတာပဲတင်းကြိုင်းဆိုတာဒီသူကိုရက်ဆက်စွာကြောခိုင်းထားခဲ့တယ်အမှန်တရားအမြင်လေးသူ့လည်းကိုငါထားခဲ့ရင်ငါလည်းကြိုင်ဒီလိုပဲထားခဲ့ကြအောင်သူလည်းမငါငိုကြအောင်ဆောင်ရင်ငါလည်းကြိုင်လေသူတို့ငိုကြအောင်ဆောင်ကြမှာမာယာလောကတွေအမှန်တရားကိုတွေ့အောင်ရှာတင်းကြိုင်ထဲမှာတွေ့ခဲ့တာကိုသတိချမသာတစ်ခေါက်ကြောင်းဆယ်ကောင်ကြောင်းမှာမတင်ခဲ့တဲ့သင်္ကန်းစာတွေအတုပလဲဖို့ရင်ပညာယူလူစီအလောင်းတင်ထားတဲ့နိဗ္ဗာန်ရင်ကတော့သတိပေးပါရဲ့နောက်တစ်ခါမင်းအလှည့်မင်းအလှည့်မရောက်ခင်ပါလို့ရေကြီးပေါ်မှာရက်တီလှုပ်ရှားခဲ့တော့ကလူတာဝန်မကြည့်ခဲ့ရေကြီးကိုအားနာဖို့